ဟုတ်ကဲ့လင်းငါ YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါခင်ဗျာ။နောက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြန်မာနိုင်ငံတည်းကသမိုင်းတည်းကဒန္နာကြီးဒန္နာကြီးတည်းကပကံအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဒန္နာကြီးတည်းကပကံအကြောင်းကိုပြောမယ်ဆိုရင်ပထမမြန်မာနိုင်ငံကိုတည်ထောင်ခဲ့တဲ့အနွယ်ထာမင်းကြီးရဲ့အကြောင်းကနေအစပြုရမှာပဲဖြစ်ပါတယ်ခင်ဗျာ။ဒီစီစဉ်လေးကိုမတင်ဆက်ခင်ပါပဲကျွန်တော်တို့လင်းငါ Channel ကို Like and Subscribe လုပ်သွားပေးကြပါခင်ဗျာ။နောက်ထပ်အစ်တစ်တော်ဗီဒီယိုတွေကိုဆက်လက်တင်ပေးသွားမှာဖြစ်တဲ့အတွက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးကြပါခင်ဗျာ။သမိုင်းတည်းကဒန္နာကြီးဒန္နာကြီးတည်းကပကံအပိုင်းတစ်အနောရထာနှင့်ပင်စကလျာဏီမင်းသမီးအနောရထာမင်းမပြုတ်မီဖခင်ကြောင့်ပြုမင်းအားရဟန်းအတင်းကျက်ဝတ်စီ၍နန်းချခဲ့သောနောင်တော်ကြီးစုနှင့်စုကရေတို့တွင်ကြီးစုမင်းပြုတ်လေသည်အဆိုပါမင်းလည်းတောကစားထွက်ရာချင်းတွင်းညွန့်တန်းအရက်တွင်တဲဆောက်၍ဘန်းကြီးစဲရွာတိုက်တွင်နေညမပြတ်တမင်ကစားတော်မူလေသည်တချိန်တွင်မုံဆိုးတူးသည်တမင်ရီတောက်ချိန်ကိုစောင့်မျှော်လင်းရာမင်းကြီးရောက်လာ၍တမင်လန့်ပြေသောမုံဆိုးလဲဒေါသဖြစ်ပြီးမင်းမန်းမသိ၍မြားဖြင့်ပြစ်လျာကြီးစုမင်းနှက်ရွာဆန်လေသည်ထိုမင်းသည်မင်းစည်းစိမ်6နှစ်တက်တော်29နှစ်ဖြစ်သည်ထိုမင်းနှက်ရွာဆန်ချိန်တွင်နန်းတော်တွင်ဘလူးရွယ်၍လောက်ဝက်တိုက်တိုင်းအုတ်ခဲဖြင့်ပြစ်လေ၏ထိုမတပံစုကရေမင်းမင်းပြုတ်လေ၏နဝေထာသည်လည်းမိခင်ဖခင်တို့နှင့်အတူနေပြီးမိခင်သည်လည်းဖခင်အားအလုကျွေးပြုရင်နေ၏နဝေထာသည်နောင်တော်စုကရေထွန်တွင်ခါစားလေသည်တခါသောနောင်တော်စုကရေသည်အနဝေထာအားညီသားနောင်မယ်ဟုခေါ်လျာထိုအကြောင်းကိုဖခင်ကြောင့်ပြုမင်းအားလျှောက်လျာဖခင်မှအမောင်းမိခင်အားယူလို၍တုံးတုံးကြောင့်ရှင်းပြလျာအနဝေထာလည်းကြီးစွာအမျက်ထွက်၍ဖခင်ထံမှတရားမင်းပေးအပ်သောရိန်နမလန်တိလဝန်တမဗရမများလက်စုဗရမများခေါင်းပေါင်းနှင့်တကွစီးတော်မြင်းအားဆောင်ယူ၍ပုပ်ပါအရသို့ထွက်၍လူသူစုဆောင်းလေ၏မေရောကစုကရေမှမိဖုရားမြောက်လေ၏လူသူပြည့်စုံသောအနောရထာသည်ပကံသို့စစ်ချီလာ၍နောင်တော်စုကရေအားနန်းကိုပေးမီလောစစ်ပြုမီလောဟု၍တမန်တော်ပါလေသည်စုကရေလည်းပြင်းစွာအမျက်ထွက်၍ချင်းများတဲ့သည်ကြရင်တွင်မြနှုတ်ဘက်မစင်သေးသူဖြစ်လျက်ငါကိုတိုက်မည်ဆိုသောအမတ်ဘူပါတို့ကြည့်၍သာနေကြစီလောငါနှင့်မြင်းတစည်းရင်တိုက်မည်ဟုမှားလိုက်လျော်သည်ချင်းစုရက်ရောက်သောအနောရထာလဲတမအထီးချောင်းသို့စီးချင်းထိုးရန်ထွက်လာလျော်သည်နောင်တော်စုကရေမှညီတော်အနောရထာဟာစီး၍ကြို၏နောရထာမှနောင်တော်ငါထက်ကြီးသူဖြစ်၍အလင်ထိုးလေဟုမိန့်တော်မူ၏စုကရေမှလှမ်းပြင်ထိုးသောအနောရထာမထီပဲမြင်းဦးကောင်းတို့သာထီလီသောလွန်စွာကြောက်ရွံ့နေစဉ်နော်ရထာမအရိနမလန်ဖြစ်ထိုးလျာခန္ဓာကိုယ်ထုတ်ချင်းပေါက်ရီသွားလီတော်သည်စူရီလည်းမြင်းနှင့်တကွမျက်နှာသို့ပါ၍နှက်ရွာဆန်လီတော်သည်ထိုရက်အားယနေ့တိုင်မြင်းကပါအရဟုခေါ်တွင်လီတော်သည်ထိုမင်းကမင်းစည်းစိမ်25နှစ်တက်တော်25နှစ်ဖြစ်လီသည်ဝေတော်လည်းထိုတရင်ကြားသောရှင်ဝုမြမကက်ပုဒ္ဒလူလင်ဟုခေါ်မိတန်းလီသည်ထိုရက်တွင်ဖျားတဲတော်မူလေသည်ထို့နောက်သောထိုဖျားအားပုဒ္ဒလူလင်ဟုအမည်တွင်ပြီးမေရောရှင်ဝတ်ကျွတ်ရာအရက်တွင်လဲရှင်ဝတ်ကျွတ်ခေါ်ရင်လေတော်သည်နောရထာလဲခမီးတော်အားမင်းပြူပါရန်လျှောက်ထားသောအသက်အရွယ်ကြီးမြင့်လာပြီဖြစ်သည်ဖြင့်ညင်းဆို၏ပကံမင်းဆက်လက်42ဆက်အဖြစ်နောရထာမင်းပြူလေသည်နောရထာသည်နောင်တော်အားတတ်မိသည်ဖြင့်6လတိုင်တိုင်အိပ်မပျော်ဘဲရှိလေတော်သည်ထိုစဉ်တရားမင်းမှနောင်တော်အားပြစ်မှားမိသောကြောင့်ကောင်းပါစေလိုသောဖျားကူကြောင်းတစောင်းဇရတ်တို့ကိုများစွာပြု၍နောင်တော်အားအမျှပေးဝေပါထိုမှတပါရေတွင်ခြေကံဆယ်မြောင်းလှဲချောင်းတို့ကိုများစွာပြု၍နောင်တော်အားပေးဝေပါဟုအိမ်မက်တွင်ပြောကြလေတော်သည်နောရထာသည်စောလူးမေတော်မှတပါငါနှင့်ထိုက်တန်သောမင်းသမီးကိုရှာကြည့်ဟုယာဇတမန်ကိုလက်ဆောင်ပနာများနှင့်စီပါလေတော်သည်အမတ်ယာဇတမန်လည်းမင်းနှင့်ထိုက်တန်သောသူအားရှာဖွေရာမျက်စိမတိုက်တွင်ရှိသောဝေသာလီပြည်တွင်မင်းပြူသောမင်း၌မင်းသမီးခုနှစ်ပါးရှိလျက်အကြီးဆုံးတိန်ခမိတ်တမင်းသမီးသည်ယဟန်မိမအပေါင်းနှင့်ပူသောဥယျင်ဝယ်တရင်သုံးလေ၏ထိုယဟန်အမစိုက်ပျိုးသောဥရှိပင်တွင်ဆင်အိုးများရှိသောအတီတလုံးတီးလေသည်ရှင်းမာ၍ကြွေကြလေသောအစင်းငင်္ကာနှင့်ပြည်စုံသောသရိုသမီးကိုရလေသည်ထိုယဟန်မိမတို့လည်းမင်းကြီးအားဆက်တလေသောတားတော်အင်းရှင်မင်းဆင်ပြူရှင်နှင့်ပြည်စုံပတ်စေ၍လူစီရပဘဝဒီဟုခေါ်တွင်စီလေသည်ညမကြမီပင်စကလေးရနီမင်းသမီးကိုဖွားမြင်လေသည်အစင်းငါနှင့်ပြည်စုံသည်ဖြစ်၍တပင်နိုင်ပြတတ်နေထားလေသည်ထိုအကြောင်းကိုယာဇတမန်အမတ်ကြားလေသောဝေသာလီပြည်သို့သွားပြီးလျင်လက်ဆောင်ပနာများဖြင့်ပေါခရာမပြည်ကိုအစိုးရသောနော်ရာတွင်မိဖုရားမရှိသဖြင့်ပင်စကလေးရနီမင်းသမီးကိုလာတောင်းသည်ဖြစ်ကြောင်းရှောက်တင်လေ၏
Vidali Mele, Noetama, Siludi, Pidoja, a Bimanidabe, a tree and go low door, chit chain it go. Pinsakle and Minamigo, warring ting with Bailey Roddy, Chazataman and Malay, you sound lali rod. To Minamigo, Mimbido, Chazataman and Maddie, a yeti 90 period, day and night, tan wada pitcha lady. Chazataman and Malay, tree and yama, mea shout lido, Mimbe thing with Piasimigo, Chaldapin. Chui yam ya a, the mute yaw, the yaw, the yaw, tage lia, the nyawari do, yaw la li. Noita le singa, livani to wa cho lady. Chaza tamale, minimi ya tage vi, widali me e, minimi yem ho hoo, shouting lia. Noita le, ido lakanam song do, mimagum, you lo hoo, piano mu lady. To ya a, mimpian down hoo, shakuda and trinjan lirodi. Noita di, mimian si sido mamuwe, chaza tama, shout do zagabu yong yi. Ado mingo, minamia, massa, jung the migo, sati who am yet trucker, pinsakleani minamia, bring ma yama, tazi who made all mulidi, jazatmale and noeta, chow yung the period. Bring ma yadrin down to jigo every tali, down to jile, minami yingedo, chimian noe, chuim we pusu tali, the cardo down to jile night, minami tearing go drain, jasang lazin, nagalu lint, ulu yang pansi, minami chichai, tanwa da puja lady, kala jado, pinsakleani night, peri. Tilly roddy. Three teenage in Yingalin cheese or lovely roddy. Noita mille two me, Malin look do a chong a. Who ya pew, who ya new ro a, Mimia lea. She minji now night, man pew me to thee. Now yadrin breathery, nay lady, who shouting lea, noita le. Now yadrin, three she don't me marua save that lady. Connathong jody who so she lady. Who ya pew, who ya new, Pungaru a, Tavi law who melea. Pony no so yue yau levi u shau lian. Tang e no so paka drinko si yue tabian lady. Chow tong jo de diu so sheep lady. Tavi lo hu mebian lian. Nwa chong da yue sheep yu shau ting lian. Nwa chong da yue mia a si yue tayue tabian di. Nga rong jo de li yi. Noita min tati a karai nai pagin naga minga hua yu tado jang piti u so lady. Todo taya do maba. Chan yi di bu chong du yue chan yi ta. Chan inga lakana ne, pizong digu, jong bui, chan sit da, bring ma yama, mwipa do jong. Bring sit da, jita yarin, sitra ye, kyalan digu, a jong bui, clan sit da, kyalan sit da, a tea lan shwadu ji shin, pit digu, jong bui, tea lan shin, a mu mu ko jalia, yama yazuin at chan sit da hu, tea jali rodi. Where of pinsakleani di, taro a minji siar handu, chan puzi e. Noita le, she need to maybe I eat. Tosin, who are you, who are your role? She hand you leave you shouting lea. Noita le, me do t 90, who, me do. Some pain with you or muba, creapin, she died on mulling. Mimpy me do the agarema, sub young young young, trolling me who, can lay shouting lea. Noita le, she hand bound doa. Send I'm you with nazin, so look to you lea. Just sit that ledo yowly. Sosa Piu Kiabin Jidai Lia Agrima Sabyamyang Yangu Mien Lido Anoita Le Lanyu Kia Lan Lady Tosin Anoita Le Shahanga Mata Gaung Mpima Gaung Hu So Lady Anoita Le Nga Sizin Lumi Du Lo Hu Huya Piu Huya Nyu Lu A Pian Le Dracha Si Lia Shin Minji Nang Tsa Loma Mimpi La Dan Hu Shao Tien Lido Jang Anoita Le Nga Nang Tsa Loma Webin Piu Lo Piu Webin Piu Lo Piu Zi Nga season lumi hu a man name Yazado atadu nga dami bi hu pizuado Taishan tong lo chendo yao li rodi. Okay, this season lego chishu nidu miale, chen han netan nangjali melo nyo lembare. A longo chizu demare, yeah?